မင်္ဂလာပါရှင်မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ COVID-19 နဲ့ပတ်သက်တဲ့တပတ်အတွင်းသတင်းအကျဉ်းချုပ်တွေကိုတင်ဆက်ဖို့အချိန်ရောက်လာပါပြီဒီစီဇန်မှာဆိုရင်တိုင်းနိုင်ငံလုံးကသတင်းအကျဉ်းချုပ်ပြင်တိုင်းနဲ့ပြည်နယ်ခုနှစ်ခုကသတင်းတွေကိုပါနားဆင်ရမှာပါနိုဝင်ဘာလ28ရက်နေ့ကနေဒီဇင်ဘာလ2ရက်နေ့အထိတပတ်အတွင်းပြည်တွင်းမှာကူးစက်တဲ့ COVID ရောဂါအတည်ပြုလူနာသစ် 8,395 ဦးရှိပြီးတော့ဧပြီလ3ရက်နေ့အထိဆိုလို့ရှိရင်ပိုးတွေ့လူနာပေါင်းက 9,500 ကျော်ရှိနေပြီလို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်နိုဝင်ဘာလ18ရက်နေ့ကနေစတင်ပြီးတော့နေ့စဉ်လူနာသစ်တွေ့ရှိမှုတုန်းကပြန်မြ 1,500 အထက်ရှိနေပါတယ်။တပတ်အတွင်းတက်ခွဲအတည်ပြုလူနာတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်အလိုက်ကြည့်မယ်ဆိုရင်ရန်ကုန်တိုင်းဒေသကြီးကပိုးတွေ့လူနာ 4,981 ဦးနဲ့ထိပ်ဆုံးကရှိနေပြီးတော့မန္တလေးတိုင်းဒေသကြီးက 1,210 ဦး၊ပဲခူးတိုင်းဒေသကြီးက 640 ဦးနဲ့ကြံတိုင်းနဲ့ပြည်နယ်တွေမှာလည်းပိုးတွေ့လူနာတွေက6ဦးကနေ369ဦးထိရှိပါတယ်။ပိုးတွေ့ရှိမှုတွေများပြားလာတာနဲ့အတူတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှာလည်းလူနာဆောင်တွေကိုတိုးချဲ့ပြင်ဆင်လာကြပါတယ်။အဲ့လိုပိုးတွေ့ရှိမှုတွေများလာပေမဲ့ပြီးခဲ့တဲ့တစ်ပတ်အတွင်းမှာတော့မြမရိုးရပွဲတော်ဖြစ်တဲ့တစောင်းမုံလာပြည်နေနဲ့ရန်ကုန်တက္ကသိုလ်ရာပြည့်ပွဲတော်တွေမှာလက်ပတ်တဲ့သူတွေကရာနဲ့ချီပြီးရှိတဲ့အတွက်ပြည်သူတွေကြားမှာဝေဖန်မေးခွန်းထုတ်မှုတွေမြင့်တက်လာခဲ့ပါတယ်။ဆက်လက်ပြီးတော့ဒီဇင်ဘာလ3ရက်နေ့အထိဆိုလို့ရှင်တော့မြန်မာနိုင်ငံမှာသေဆုံးသူပေါင်းက2028ဦးရှိလာပြီဖြစ်ပါတယ်။တပတ်အတွင်းဆေးရုံကဆင်းဝင်ရရှိသူက9103ဦးရှိပြီးတော့ဒီဇင်ဘာလ3ရက်နေ့အထိဆိုလို့ရှင်ရောဂါပျောက်ကင်းလို့ဆေးရုံကဆင်းဝင်ရရှိသူက9148ဦးရှိနေပါပြီ။တပတ်အတွင်းပိုးတွေ့လူနာမြင့်တက်မှုတွေမှာဆိုလို့ရှိရင်ရန်ကုန်တိုင်းဒေသကြီးပြီးရင်မန္တလေးတိုင်းဒေသကြီးက1000ကျော်တဲ့အထိတိတိတသားမြင့်တက်လာခဲ့ပါတယ်။အဲ့လိုမြင့်တက်လာတဲ့အတွက်မန္တလေးမှာဒီဇင်ဘာလ1ရက်နေ့ကနေ15ရက်နေ့အထိစီးကန်းတွေတင်းကျပ်ထားပါတယ်။မန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ရဲ့ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်အရဆိုလို့ရှိရင်တိုင်းအတွင်းလူစုလူဝေးဖြစ်ပေါ်နိုင်တဲ့လူမှုပန်းဖြေနေရာတွေ၊ပန်းချံ၊ခလီကစားကွင်း၊စကိတ်ကွင်း၊ဖူဆယ်ကွင်း၊ဘောလုံးကွင်း၊ night club, KTV, karaoke, stage show ပွဲတွေ၊အနိုင်ခံတွေ gym, spa, hotel, mountain နဲ့တဲကိုကန်းတွေအင်းတွေကိုလည်းယာယီပိတ်သိမ်းထားဖို့နဲ့ပိတ်သိမ်းခြင်းမပြုဘူးဆိုလို့ရှိရင်တိစဲဥပဒေအရရေးယူသွားမယ်လို့ထုတ်ပြန်ထားပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာပဲတိုင်းအတွင်းစားတောက်ဆိုင်၊ဘီယာဆိုင်အပါအဝင်စားတောက်ရောင်းချတဲ့ဆိုင်အားလုံးကိုလည်းဆိုင်ထိုင်စားတောက်ခွင့်မပြုဘဲနဲ့ take away စနစ်ဖြစ်တာရောင်းချဖို့ပါရှိပါတယ်။ဒါအပြင်လူစုလူဝေးနဲ့ကျင်းပတဲ့ပွဲတွေကိုလည်းခိတယာယီပိတ်သိမ်းဖို့ည12:00ရနေ4:00အထိ curfew ထုတ်ပြန်ထားတာတွေတိုင်းပြည်မှာကနေလာရောက်မဲ့သူတွေအတွက် quarantine ဝင်ဖို့ရက်တွေသတ်မှတ်ထားတာတွေလည်းပါရှိပါတယ်။တပန်မြန်မာနိုင်ငံအနေနဲ့အရှိတောင်အာရှ10နိုင်ငံမှာဆိုလို့ရှိရင်ကိုဗစ်ရောဂါကူးစက်မှုတတိယအများဆုံးနိုင်ငံဖြစ်လာပါတယ်။ကူးစက်မှုတွေကဆက်လက်ဖြစ်ပွားနေတဲ့အတွက်အစိုးရကလည်းရောဂါကာကွယ်ထိန်းချုပ်ကူတာရေးအတွက်သတ်မှတ်ထားတဲ့ညွှန်ကြားချက်တွေကိုဒီဇင်ဘာလ15ရက်နေ့ထိသက်တမ်းတိုးလိုက်ပါတယ်။ဒါကြောင့်ပြည်ရင်းပြည်ပလေကြောင်းလိုင်းတွေကိုဒီဇင်ဘာလ15ရက်နေ့ထိကျင်းပထားမှာဖြစ်ပါတယ်။ဒါပေမဲ့လည်းအစိုးရဝန်ထမ်းတွေကိုအရင်ကနှစ်ပတ်ရုံးတဲ့နှစ်ပတ်အိမ်မှာအလုံးလုပ်တဲ့စနစ်ကနေဝန်ထမ်းအလုံးကိုအင်အားအပြည့်အဝနဲ့တာဝန်ပြန်လည်ထမ်းဆောင်မှုအမိန့်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီအမိန့်ထဲမှာဆိုလို့ရှိရင်တော့ stay at home အစီအစဉ်မှာအကျုံးဝင်နေတဲ့မြို့နယ်တွေမပါဝင်ပါဘူး။နောက်ထပ်တစ်ပုဒ်ကတော့ stay at home သတ်မှတ်ထားခြင်းမရှိတဲ့မြို့နယ်တွေကစားတောက်ဆိုင်တွေနဲ့လက်ဖက်ရည်ဆိုင်တွေကိုဒီဇင်ဘာလ4ရက်နေ့ကစတင်ပြီးဆိုင်မှာထိုင်စားခွင့်ပြုတယ်လို့ COVID ကာကွယ်ထိန်းချုပ်ကူတာရေးအမျိုးသားအဆင့်ဘောကော်မတီကထုတ်ပြန်လိုက်ပါတယ်။ကိုဗစ်ကာကွယ်တာစီရေးဆိုင်ရာစံသတ်မှတ်ချက် A အဆင့်နဲ့ကိုက်ညီတဲ့စားတောက်ဆိုင်8000ကျော်ရှိပြီးတော့ကျန်ရှိတဲ့ဆိုင်တွေကိုလည်းဆက်လက်စစ်ဆေးပြီး A အဆင့်သတ်မှတ်ခြင်းခံရပါကဖွင့်လွှင့်ခွင့်ပြုသွားမှာဖြစ်ပါတယ်။အဆိုပါဖွင့်လွှင့်ခွင့်ပေးထားတဲ့ဆိုင်တွေကိုကျန်းမာရေးဆိုင်ရာလမ်းညွှန်ချက်အတိုင်းလိုက်နာမှုရှိမရှိကိုရှောင်တခင်စစ်ဆေးသွားမှာဖြစ်ပြီးတော့လိုက်နာခြင်းမရှိဘူးဆိုလို့ရှိရင်လိုအပ်သလိုအရေးယူဆောင်ရွက်သွားမယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။နောက်တစ်ပုတ်အနေနဲ့ကဝန်ကြီးဌာနရဲ့ WHO ရဲ့အချက်အလက်ကိုအခြေခံထုတ်ပြန်ထားတဲ့ COVID-19 ရောဂါဖြစ်ပွားမှုအများဆုံးနိုင်ငံ90ရဲ့အစိုးရမှဆိုလို့ရှိရင်ဒီဇင်ဘာလ2ရက်နေ့စာရင်းအရမြန်မာနိုင်ငံကအဆင့်80နေရာမှာရပ်တည်လျက်ရှိပါတယ်။လူဦးရေတသန်းမှာရောဂါဖြစ်ပွားမှုနှုန်းက1695ဦး၊လူဦးရေတသန်းမှာသေဆုံးလူနှုန်းက36ဦးနဲ့ဖြစ်ပွားသူတွေအနက်သေဆုံးတဲ့နှုန်းကတော့1.1ရာခိုင်နှုန်းရှိကြောင်းသိရပါဗျ။နောက်ဆုံးတစ်ပုတ်အနေနဲ့က Jim Hopkins Coronavirus Resource Center ရဲ့ဒီဇင်ဘာလ4ရက်နေ့ထုတ်ပြန်ချက်အရကမ္ဘာနိုင်ငံတွေမှာ COVID-19 အတည်ပြုလူနာစုစုပေါင်း65သန်းကျော်နဲ့သေဆုံးသူက1သန်းကျော်ရှိနေပြီဖြစ်ကြောင်းသိရပါဗျ။ဒီသတင်းတွေကို Frontier မြန်မာကအောင်ဖေကြည်စိုးနဲ့ဇန်နီတို့ကစူးစီးတင်ဆက်ထားတာဖြစ်ပါတယ်။
ခုဆက်လက်ပြီးတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊မွန်ပြည်နယ်၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့တနင်္လာရီတိုင်းဒေသကြီးတွေမှာရှိရဲပြီးခဲ့တဲ့တစ်ပတ်အတွင်းကိုဗစ် -19 နဲ့ပတ်သက်ပြီးဖြစ်ပေါ်ခဲ့တဲ့အကြောင်းအရာနှစ်ချုပ်တွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။မိတ်ဆွေခါမင်္ဂလာပါ။ဒီတစ်ပတ်အတွင်းရှမ်းပြည်နယ်မှာကိုဗစ်ရောဂါကူးစက်တူလူဦးရေ200ကျော်အထိတိုးမြင့်ကူးစက်လာနေပါတယ်။ရှမ်းပြည်အရှေ့ပိုင်းတာချီလိမ်မြို့ကကူးစက်မှုအများဆုံးပါ။တာချီလိမ်မြို့မှာကိုဗစ်ကူးစက်ခံရသူတစ်ပတ်အတွင်း55ဦးကွာရန်တင်းဝင်နေသူ120ဦးရှိပါတယ်။လက်ရှိရှမ်းပြည်နယ်တဝိုင်းလုံးမှာရောဂါပိုးကူးစက်ခံရသူ453ဦးသေဆုံးသူ1ဦးရှိပါတယ်။ရှမ်းပြည်အရှေ့ပိုင်းမိုင်းဆက်ခရိုင်အတွင်းမိုင်းဖုံးဆရာတော်ဖရာ၃နှစ်ကြာကူအောင်အတိတ်ထံဝင်တရားကျင့်ကြံအားထုတ်နေတဲ့မိုင်းကျက်ကူမှာတွားရောက်အလူအတန်းပြုခဲ့တဲ့ဒါချီလိမ်မျိုးဖရာတရက်ကတဦးကကိုဗစ် -19 ပိုးစစ်ဆေးတွေ့ရှိခဲ့တာကြောင့်၎င်းတို့ခရီးစဉ်နဲ့ပတ်သက်ဆက်နွယ်သူတွေနှိဆက်ရာကျန်းမာရေးဌာနထံအမြန်ဆုံးဆက်တွေ့ပြီးကျန်းမာရေးစစ်ဆေးဖို့ခရီးစဉ်မှာပါဝင်တဲ့ဖရာကောဘကအဖွဲ့ကအတိပေးလိုက်ပါတယ်ရှမ်းပြည်မြောက်ပိုင်းမှာတော့နှစ်စဉ်နှစ်တိုင်းရောင်အားကောင်းနေတဲ့လိန်ပေါ်တီးနနက်တီးတွေဒီနှစ်မှာကိုဗစ်ရောဂါကြောင့်ရောင်အားကျဆင်းပြီးအရှုံးပေါ်နေတယ်လို့သိရပါဗျ။ကိုဗစ်ရောဂါကြောင့်နိုင်ငံခြားတင်ပို့ရောင်းချတာမရတဲ့လို့ဒေသအတွင်းတခြားမြို့နယ်တွေကိုလည်းမရောင်းရ။လာဝယ်တဲ့ကုန်တယ်တွေလည်းမရှိတဲ့အတွက်အတီးတွေပုတ်တိုးပြီးအရှုံးပေါ်နေတယ်လို့ဒီဘောမြို့လိန်ပေါ်တီးချန်ပိုင်ရှင်တွေကပြောပါဗျ။ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့ကကွာရန်တင်းစင်တာအတွင်းချမှတ်ထားတဲ့စည်းကမ်းကိုချိုးဖောက်ပြီးအပြင်လူတဦးကအောက်တိုင်းကျောင်းဝင်တဲ့အတွက်ကွာရန်တင်းစင်တာအနာပိုင်တွေဖမ်းဆီးပြီးရဲစခန်းအနှင်ပြီးပ114ညင်းဆောင်2020-2023ခုတဘဝပေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဥပဒေပုံမှ29နဲ့အမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။အခုလိုခြံစည်းရိုးဖြတ်ကျော်ခိုးဝင်လာမှုတွေညလာတာကြောင့်လုံချုံရေးပိုင်းပို့ပြီးစက်မှတ်သွားမယ်လို့သိရပါဗျ။နိုဝင်ဘာ30ရက်နေ့ကရှမ်းပြည်တောင်ပိုင်းတောင်ကြီးမြို့ရှိတက္ကသိုလ်ကွာရန်တင်းစင်တာတစ်ခုအတွင်းအမျိုးသားတဦးကခိုးဝင်လာပြီးဖျားဝတ်ပြုနေတဲ့ကွာရန်တင်းဝင်အမျိုးသမီးတဦးကိုတားထောက်ပြီးတမရပြုကျင့်ခဲ့ပါဗျ။ကျွလွန်တူကိုလည်းကနေ့အထိအာနာပိုင်တွေဖမ်းဆီးအရေးယူနိုင်တာမရှိသေးပါဘူး။အဆိုပါအတမပြုကျင့်ခံရသူမှာထိုင်းနိုင်ငံကပြန်လာတဲ့အသက်33နှစ်အရွယ်ဟော်ပုံးမြုတ်ခံရွှေပြောင်းအလုပ်တမတဦးဖြစ်ပါတယ်။တောင်ကြီးမြို့ကွာရန်တင်းစင်တာမှာကိုဗစ်ရောဂါပိုးရှိမရှိစောင့်ကြည့်စစ်ဆေးနေသူအလုံး288ဦးရှိပါတယ်။ကျမကတော့တောင်ကြီးအခြေဆိုင်ရှမ်းတန်တော်စင်တည်င်းဌာနရဲ့အမျိုးသမီးတည်င်းထောက်ရင်းအုံမွေပဲဖြစ်ပါတယ်ရှင်။ဒီတစ်ပတ်စကိုင်းတိုင်းမှာတော့ဒီဇင်ဘာ3ရက်နေ့အထိမြို့နယ်24ခုမှာပိုးတွေ့လူနာ994ဦးတွေ့ရှိပြီး645ဦးမှာဆေးရုံကဆင်းထားပြီးဖြစ်ပါတယ်။ကလေးမြို့စကိုင်းမြို့နဲ့ရင်းမပင်မြို့တွေမှာအများဆုံးတွေ့ရှိထားပြီးသေဆုံးလူနာ3ဦးရှိနေပါတယ်။ဆက်ပြီးနေရင်ရှိဖားခင်ကွာရန်တင်းဝင်နေတာကိုထိန်ချန်ပြီးဆေးရုံတက်ခွဲစိတ်ကူတာမှုခံယူခဲ့တဲ့လူနာအမျိုးသမီးအားစကိုင်းတူးမြို့နယ်အုပ်ချုပ်ရေးမှူးကတဘာဝပေးစီမံခန့်ခွဲမှုဥပဒေပုံမှာ25နဲ့ဒီဇင်ဘာ3ရက်နေ့ကတရားစွဲဆိုလိုက်ပါတယ်။စကိုင်းမြို့နယ်တပြူးကျေးရွာနီအသက်26နှစ်ရှိအမျိုးသမီးဟာယခုလ9ရက်နေ့ကဆိုင်ကယ်တိမ်းမောက်ပြီးလက်ကျိုးရွာမှာစကိုင်းဆေးရုံကြီးမှာဆေးကုသမှုခံယူခဲ့ခြင်းပါဆေးရုံမတက်မီအဲ့ချိုဌာနကကိုဗစ်နဲ့ပတ်သက်သောခီးသွွားရာဇဝင်တွေကိုမေးမြန်းစဉ်မှာတွာလာမှုကိုဗစ်ကွာရန်တင်းဝင်ထားသူများလူနာများနဲ့ထိတွေ့မှုမရှိခဲ့ကြောင်းဖြေကြားခဲ့တယ်လို့ဆိုပါတယ်ကွာရန်တင်းဝင်ဖခင်မှာနိုဝင်ဘာ23ရက်နေ့က positive အဖြေထွက်တာကြောင့်တမိဖြစ်သူကိုလည်း test kit နဲ့စစ်ဆေးရာကိုရိုနာဗိုင်းရပ်စ်ပိုးတွေ့ရှိခဲ့ပြီးသိချထားရှိခဲ့ကြောင်းမြို့နယ်အထွေထွေအုပ်ချုပ်ရေးဌာနကသိရပါတယ်လူနာအမျိုးသမီးရဲ့ကျန်းမာရေးအခြေအနေမှာကောင်းမွန်နေပြီးဆေးရုံစင်းကနေအိမ်ကွာရန်တင်းဆက်လက်ထားရှိပြီးမှအရေးယူဆောင်ရွက်မယ်လို့လည်းသိရပါတယ်ဆက်လက်ပြီးစကိုင်းတိုင်းအတွင်းခရိုင်မြို့နယ်များအလုံးမှာအဆင့်တက်မှတ်ခံရတဲ့စားတောက်ဆိုင်လက်ဖက်ဆိုင်များကိုဒီဇင်ဘာ4ရက်မှာဖွင့်လှစ်ခွင့်ပေးမည်ဖြစ်ကြောင်းစကိုင်းတိုင်းကိုဗစ် -19 ကာကွယ်ထိန်းချုပ်ရေးကော်မတီကသိရပါတယ်။လက်ဖက်ဆိုင်စားတောက်ဆိုင်များကိုသက်ဆိုင်ရာကိုဗစ်ကော်မတီစီပင်နဲ့ကျန်းမာရေးဌာနကစစ်ဆေးခဲ့ပြီးအဆင့်တက်မှတ်ထားတဲ့ဆိုင်တွေကိုဖွင့်ကွင့်ပေးခဲ့တာပါ။ဧစမကိုပူချိန်တိုင်းရန်ဆိုင်အကျယ်ဝင်းတဲ့နေရာအလိုက်ဇပွဲများကို6ပေကွာထားရန်ဇပွဲများပေါ်မှာအကာအကွယ်များထားရှိရန်အပါဝင်တတ်မှတ်ချက်30ခန့်ပါဝင်ကြောင်းသိရပါဗျ။ကိုဗစ်ရောဂါဖြစ်ပွားမှုပေါ်မူတည်၍ stay at home တတ်မှတ်ထားတဲ့မြို့နယ်များအပကြံမြို့နယ်များအလုံးဖွင့်ခွင့်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းအတွင်းခရိုင်မြို့နယ်များအလုံးမှာစားတောက်ဆိုင်လက်ဖက်ဆိုင်များကိုလူစုလူဝေးမဖြစ်စေဖို့ဆိုင်ထိုင်စားတောက်ခြင်းခွင့်မပြုတော့ဘဲစက်တင်ဘာ18ရက်နေ့ကစပြီးပါစယ်စနစ်နဲ့သာရောင်းချဖို့တတ်မှတ်ခဲ့တာပါ။
ကျွန်တော်ကတော့မုံရွာကေဆက်ကကျော်ဝေဖြူပါဒီပြောရှင်ရဲ့ကမင်္ဂလာပါဒီတစ်ပတ်အတွင်းချင်းမင်းရဲ့အတွင်းက COVID-19 နဲ့ပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်ချင်းမင်းမှာနိုဝင်ဘာလ26ရက်နေ့ကနေဒီဇင်ဘာလ3ရက်နေ့အထိကိုရိုနာဗိုင်းရပ်စ်ပိုးတွေ့လူနာတက်83ဦးထပ်တိုးခဲ့ပါတယ်မြစ်ချနာမြို့နယ်မှာ9ဦးရွှေကိုမြို့နယ်မှာ9ဦးမိုးငင်းမြို့နယ်မှာ4ဦးမိုးမော့မြို့နယ်မှာ2ဦးဝိုင်းမော့မြို့နယ်မှာ2ဦးတနိုင်းမြို့နယ်မှာ2ဦးနဲ့ဖားကမြို့နယ်မှာ62ဦးထပ်တိုးခဲ့တာဖြစ်ပါတယ်။ကချင်ပြည်နယ်မှာဒီဇင်ဘာလ3ရက်နေ့အထိကိုရိုနာဗိုင်းရပ်စ်ပိုးတွေ့လူနာစုစုပေါင်း263ဦးရှိပြီးဆေးကုသမှုခံယူနေသူ64ဦးနဲ့ဆေးရုံဆင်းခွင့်ရသူ169ဦးဖြစ်ပါတယ်။အော်တိုဘားလာမှာပြည်နယ်တွင်ကူးစက်မှုတွေရှိခဲ့ပေမဲ့ရွေးကောက်ပွဲပြီးကချင်ပြည်နယ်အတွင်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်လူနာပြန်လည်များပြားလာခဲ့တာပဲဖြစ်ပါတယ်။တခြားတိုင်းနယ်ပြည်နယ်တွေကနေကချင်ပြည်နယ်အတွင်းကိုဝင်လာမယ်ဆိုရင်82နိုင်ငံအတွင်းပိုးကင်းရှင်းကြောင်းစစ်ဆေးထားတဲ့ကျန်းမာရေးထောက်ခံစာပါရှိရမှာဖြစ်ပြီး facility quarantine 14ရက်လည်းဝင်ရမှာပါ82နိုင်ငံအတွင်းပိုးကင်းရှင်းကြောင်းစစ်ဆေးထားတဲ့ကျန်းမာရေးထောက်ခံစာတွေကိုကချင်ပြည်နယ်အတွင်းကကျန်းမာရေးစစ်ဆေး gate အလုံးမှာစစ်ဆေးသွားမှာဖြစ်တယ်လို့သိရပါတယ်ဆက်လက်ပြီးဖက်ကမြို့နယ်အတွင်းမှာရွေးကောက်ပွဲပြီးကိုရိုနာဗိုင်းရပ်စ်ကူးစက်မှုများပြားလာတာကြောင့်ဖက်ကမြို့နယ်ကို stay at home အနေနဲ့နိုဝင်ဘာလ20ရက်နေ့ကနေတက်မှတ်ခဲ့ပါတယ်။ဖက်ကမြို့နယ်လုံခင်းကျေးရွာအုပ်စုအတွင်ခီးတွားရာဇဝင်မရှိဘဲအနှံ့ပြောက်ရောဂါလက္ခဏာတွေ့ရှိလူနာဒီတစ်ပတ်အတွင်း62ဦးထိများပြားလာတာကြောင့်လုံခင်းကျေးရွာအတွင်ဖြတ်တန်းသွားလာနေတဲ့နေရာ9နေရာကိုလုံးတောင်းချထားပါတယ်။တနိုင်းမြို့နယ်အတွင်းကိုဗေမြို့နယ်ကဖြစ်ဖြစ်ဝင်ရောက်လာမယ်ဆိုရင် facility quarantine 14ရက်ဝင်ရမှာပါအရင်ကပိုးတွေ့ဒေသကလာတဲ့သူတွေက quarantine ဝင်ခဲ့ရပေမဲ့အခုအချိန်မှာတော့ကချင်ပြည်နယ်အတွင်း corona virus တွေ့ရှိသူများပြားလာတဲ့ကြောင့်အခုလိုဆောင်ရွက်ရတာဖြစ်တယ်လို့သိရပါတယ်တပန်ကချင်ပြည်နယ်အတွင်းခရီးရန်ဘာသာဝင်တွေရဲ့ကောက်တစ်စာကျေးဇူးတော်ချီးမွမ်းပွဲကို corona virus ကူးစက်ပြန့်ပွားနေတဲ့ကာလဖြစ်တာကြောင့်ဖျားကျောင်းတွေမှာလူနေစုနဲ့သာကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါပွဲကိုနှစ်စဉ်ရာနှစ်ချီပြီးတက်ရောက်လေးရှိပေမဲ့ဒီနှစ်မှာတော့လူနေစုနဲ့သာပြုလုပ်ခဲ့ပြီးအွန်လိုင်းမှာလည်းထုတ်လွှင့်ပြသခဲ့ပါတယ်။ကောက်တစ်စာကျေးဇူးတော်ချီးမွမ်းပွဲဟာလေစပါတောင်ရစပါတွေနဲ့အတင်းအနှံတွေရိတ်သိမ်းပြီးချိန်နိုဝင်ဘာလအတွင်းမှာမိမိတို့ရရှိတဲ့တီဝူတီဖျားတွေကိုဖျားဖို့ကျေးဇူးတင်တဲ့အနေနဲ့နှစ်စဉ်ကျင်းပကြတဲ့ပွဲတော်ဖြစ်ပါတယ်။ဆက်လက်ပြီးမြစ်ချနာမြို့မှာရှိတဲ့ဖျားစီတီပထိုးတွေကိုကျမရေလန်းညွန့်ချက်နဲ့ညီဖူးမြော်ခွင့်ရရှိအောင်ဘို COVID-19 ထိန်းချုပ်ကူတာရဲ့အမျိုးသားအဆင့်ကော်မတီစီစတင်ပြသရလို့သိရပါဗျ။ကိုရိုနာဗိုင်းရပ်စ်ကူးစက်ကာလအတွင်းဖျားစီတီပထိုးတွေကိုပိတ်ပင်ထားတာဟာကာလကြာမြင့်နေပြီဖြစ်ပြီးဖျားဖူးပြည်သူတွေလည်းစနစ်တကျဖူးမြော်ခွင့်ရရှိအောင်စတင်ရတာဖြစ်တယ်လို့သိရပါဗျ။ဖျားစီတီဖူးမြော်ခွင့်တွေကိုမနက်9နာရီကနေ9နာရီထိတစ်ချိန်၊မွန်းလွယ်12နာရီကနေ4နာရီထိတစ်ချိန်နဲ့ဖျားဖူးခွင့်2ချိန်တက်မှတ်ပြီးလာရောက်ဖူးမြော်သူတွေကိုဖျားဝင်အတွင်း COVID-19 လမ်းညွှန်ချက်နဲ့အငြိမ်းမတန်းယူကာဖူးမြော်ခွင့်ရရှိအောင်တင်ပြထားတယ်လို့သိရပါတယ်။ကျွန်မကတော့မြင်ချင်တဲ့တင်ချန်နဲ့ဟာချက်သေးပါ။အဆောလာဆိုင်ကွာတယ်လို့အလုံးမဲ့မင်္ဂလာပါ။အခုပတ်မှာတော့ကရင်ပြည်နယ်မှာ COVID-19 ကရောဂါကူးစက်မှုကတိတိတသာတိုးလာတဲ့အပြင်သေဆုံးသူဦးရေလည်းများလာတယ်လို့ပြည်နယ်ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။ပြည်နယ်ကျန်းမာရေးဦးစီးဌာနရဲ့နိုဝင်ဘာ26ရက်နေ့ကနေဒီဇင်ဘာ3ရက်နေ့အထိကိုဗစ်ပိုးတွေ့ရှိသူ162ဦးထက်မှာ3ဦးသေဆုံးခဲ့တာဖြစ်ပါတယ်။အခုထပ်တိုးလာတဲ့ကိုဗစ်လူနာတွေကတော့ဖန်က93ဦး၊ကော့ဂရိတ်က92ဦး၊မြဝတီက19ဦး၊ကျိုင်းစိတ်ကြီးက2ဦးနဲ့လိုင်းမွဲမြို့နယ်တဲက2ဦးတို့ဖြစ်ကြပါတယ်။လက်ရှိကရင်ပြည်နယ်မှာကိုဗစ်ရောဂါပိုးတွေ့ရှိသူစုစုပေါင်း116ဦးရှိပြီဖြစ်ပြီးပြန်လည်ကောင်းမွန်လာသူ935ဦး၊သေဆုံးသူ9ဦးရှိပြီဖြစ်ပါတယ်။သေဆုံးသူတွေကတော့ဖန်က6ဦး၊လိုင်းမွဲက2ဦး၊မြဝတီက2ဦးနဲ့ကော့ဂရိတ်က2ဦးတို့ဖြစ်ကြပါတယ်။နိုဝင်ဘာ29ရက်နေ့တုန်းကပြည်내လူဝင်မှုကြီးကြရေးနဲ့လူဆောင်အရေးမြင့်ဝန်ကြီးမိကိုကိုင်ကိုကိုဗစ်ပိုးတွေ့ရှိတဲ့အတွက်ဝန်ကြီးနဲ့တွေ့ခဲ့သူပြည်내ဝန်ကြီးချုပ်အပါအဝင်အစိုးရအဖွဲ့ဝင်အားလုံးကိုနိုဝင်ဘာ28ရက်နေ့တုန်းကအာခေါင်တိုးပနမူနာယူပြီးတာခွဲစစ်ဆေးရမှာအားလုံးရောဂါပိုးမတွေ့ရှိရကြောင်းကရင်ပြည်내အစိုးရအဖွဲ့ဝင်လူမှုရေးဝန်ကြီးဦးဘိုးဘိုးဝေမောင်ထံမှသိရပါတယ်လက်ရှိကင်ပြည်နယ်ရဲ့မြို့တော်ဖမ်းမှာယခုရက်သက်တပအတွင်းကိုဗစ်ပိုးကူးစက်မှုတိတိတသာတိုးလာတဲ့အတွက်မြို့တွင်ရပ်ကွက်အချို့အပါအဝင်ဖမ်းအမ်မြို့စည်းတမ်းကိုလည်းလော့ဒေါင်းချထားလိုက်ပြီးဖြစ်ပါတယ်။ဒါအပြင်ကရင်ပြည်နယ်တွင်အနိုင်ခံတွေ KTV ကာရာအိုကေဆိုင်တွေစားသောက်ဆိုင်တွေဟိုတယ်နဲ့တဲခုခန်းတွေကိုလအနှဲငယ်ကြပိတ်ထားရတဲ့အတွက်လုပ်ငန်းရှင်တွေအထိနာခဲ့သလိုပဲအလုပ်သမားတွေအတွက်လည်းဝင်ငွေမရှိတဲ့အတွက်အခက်အခဲအကျတဲတွေနဲ့ကြုံတွေ့နေရတယ်လို့ဆိုရပါတယ်။ထိုင်းမြန်မာနယ်စပ်ကုံသွင်းရေးဖက်မှပြန်ကြည့်မယ်ဆိုရင်
ယခင်ကမြောက်ရီမဲဆောက်ကုံသွဲမှုကနှစ်ဖက်သတ်မှတ်ထားတဲ့ BCF စုံမှသာကုံစီဖလဲခွင့်ပြုရာကနေပြီးခဲ့တဲ့နှွေးမှ23ရက်နေ့ကစပြီးထိုင်းကုတ်တင်ရင်တွေကိုမြောက်ရီနဇကုံသွဲရဲစုံအထိဝင်ခွင့်ပြုလိုက်တဲ့နောက်ပိုင်းကုံသွဲလုပ်ငန်းရှင်တွေအတွက်ကုန်ကျစရိတ်ရော့ကျလာပြီးသွင်းကုတ်အခြေအနေမှာပုံမှန်အတိုင်းပြောင်းရွှေ့နေပြီလို့ကုံသွဲတွေကဆိုရပါတယ်။သို့တော်လည်းထိုင်းနိုင်ငံပဲချန်ကိုပို့ကုတ်တင်ပို့နေတဲ့မြန်မာကုန်တင်ရင်တွေကိုယခင်ကလိုမြောက်ရီမဲဆောက်ထဲဝင်ခွင့်မပြုသေးပဲသတ်မှတ်ထားတဲ့နေရာမှသာကိုတင်ကုန်ချလှုပ်ဆောင်နေရပြီးမြန်မာကုန်တွေတွေအတွက်အစင်မပြေမှုတွေရှိတဲ့အတွက်မြန်မာကုန်ကားတွေကိုမဆောက်မြုပ်တဲ့အထိပြန်လည်ပြေးဆွဲခွင့်ရဖို့ကုန်တွေကလှူလာနေကြပါတယ်။တခါထိုင်းမြန်မာဒေသဖုန်ဖရမြို့နယ်တက်ကမြန်မာဒုက္ခသည်စခန်းတစ်ခုဖြစ်တဲ့အုံပြတ်ဒုက္ခသည်စခန်းမှာနှွေမာ19ရက်နေ့ကကိုဗစ်တည်ပြုလူနာတဦးနဲ့ထိတွေ့ခဲ့သူလူအယောက်100ကျော်ကိုတက်ခွဲနမူနာစစ်ဆေးရမှာအားလုံးရောဂါပိုးမတွေ့ရှိရကြောင်းစခန်းအုံထဖြစ်သူစောတထုံးကပြောပါတယ်။ကျွန်တော်ကတော့ခင်ပြင်းတဲ့အခြေစိုက် KNC ကရင်သတင်းဌာနကစောသိမြစ်ဖြစ်ပါတယ်။တင်းဆိုင်တိုင်းတဲ့ကကိုဗစ်နဲ့ပတ်သက်တဲ့သတင်းတွေကိုတင်ပြပါမယ်။ဒူဝဲမြို့နယ်မှာဆိုင်ထိုင်စနစ်နဲ့ရောင်းချတဲ့လက်ဖက်ဆိုင်တွေကိုအေးအေးယူထားပါတယ်။ကိုဗစ်ဒုတိယလှိုင်းမှာလက်ဖက်ဆိုင်တွေစားသောက်ဆိုင်တွေကိုဆိုင်ထိုင်စနစ်ခွင့်မပြုပါဘူး။အဲ့ဒီအစားပါဆယ်စနစ်နဲ့ရောင်းစီခဲ့တာပါ။ဒါပေမဲ့ဆိုင်ထိုင်စနစ်နဲ့ရောင်းချတဲ့လက်ဖက်ဆိုင်၄ဆိုင်ကိုဒဝဲမြို့နယ်စီပင်သာအရေးကော်မတီကနိုဝင်ဘာနောက်ဆုံးအပတ်ကရေးယူခဲ့တာဖြစ်ပါတယ်။အဲ့ဒါပြီးသိမ့်ကြမိပါပဲ။ဒီဇင်ဘာလ3ပိုင်းမှာနောက်ထပ်စားသောက်ဆိုင်9ဆိုင်ကိုရေးယူခဲ့ပါတယ်။ရေးယူခံရတဲ့ဆိုင်တွေကို3ရက်ပြည့်သေးစေခဲ့ပါတယ်။အခုတော့ကျန်းမာရေးစီခန့်ချက်နဲ့အညီဖွင့်တဲ့ဆိုင်တွေကိုပြန်ဖွင့်ခွင့်ပြုဖို့လုပ်နေပါပြီ။ကိုဗစ်ကာလမှာထိုင်းဘက်ကအယောင်အယားပါနေပါတယ်။ငေါဖန်းလေအချို့ပိတ်ထားတာထိုင်းဘက်ကိုအသွားလာပိတ်ထားတာတွေကြောင့်ထိုင်းငွေစည်းအေးနေတာပါ။ထိုင်းဘက်ွေအယောင်းဝယ်အားသုံးမှုတပုံအထိကျဆင်းသွားတယ်လို့ဆိုပါတယ်။ထိုင်းဘက်ွေဈေးကွက်ဟာအဓိကအဖြစ်ကော့တောင်းမြို့မှာခြေစိုက်တာများပါတယ်။ကော့တောင်းမှာရှိတဲ့ဈေးဆိုင်တွေစတိုးဆိုင်တွေမှာလည်းထိုင်းဘက်ွေနဲ့ပေးဝယ်လို့ရပါတယ်။ထိုင်းွေအယောင်းဝယ်ဈေးကွက်ဟာတရားမဝင်ဘူးဆိုပေမဲ့နှစ်ဆယ်ပေါင်းများစွာလက်ပတ်လာခဲ့တာပါ။နိုဝင်ဘာလကုန်ပိုင်းမှာတော့ထိုင်းဘက်တရားကိုမြန်မာငွေ4260ကျပ်ဈေးပေါင်နေပါတယ်။ရေကောက်ပွဲပြီးတဲ့နောက်ပိုင်းမှာတနင်္လာတိုင်းမှာကိုဗစ်လူနာ20နီးပါးတိုးလာပါတယ်။ယူကော့ဘမ်တိုင်မီ9လအတွင်းကိုဗစ်လူနာစုစုပေါင်း295ဦးရှိခဲ့ပါတယ်။ဒါပေမဲ့ဒီဇင်ဘာလ2ရက်နေ့အထိအစည်းအရယူကော့ဘွဲပြီး24ရက်အတွင်းကိုဗစ်လူနာ219ဦးအထိရှိနေပြီဖြစ်ပါတယ်။ယူကော့ဘွဲပြီးတဲ့နောက်ပိုင်းအခြားနယ်တိုင်းနယ်ပြည်နယ်တွေကပြောင်းဝင်လာသူတွေယူကော့ဘွဲမဲဆွယ်ကာလလူစုလူဝေးလူတာတွေကြောင့်ဒီလိုနှစ်ဆတိုးတိုးလာရတယ်လို့ဖြစ်နေတယ်လို့တောင်းဝန်ရှိသူတွေကခံမှန်ပါတယ်။အခုလက်ရှိမှာတော့တနင်္လာတိုင်းမှာကိုဗစ်ရောဂါကူးစက်ခံရသူ494ဦးအထိရှိပါတယ်။သိဆုံးသူ2ဦးရှိပြီဖြစ်ပါတယ်။ဒွေဝါရှာတင်ဆက်ထားတာပါ။ဒတ်မီနူလပအူလနောင်ထာနန်တမ်ကျောင်းထမော။မင်္ဂလာပါရှင်။ဘီခရဲတပတ်အတွင်းချင်းပီနေအတွင်းကိုဗစ် -19 နဲ့ပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်ရှင်။ချင်းပီနေလွတ်တော်ပုံမှန်အစီအဝေးတက်ဖို့ COVID-19 ပိုးရှိမရှိကို test kit နဲ့စစ်ဆေးခဲ့ရမှာမင်းတက်မြို့နေပီနေလွတ်တော်ကူးစက်လေးဦးအောင်တန်းထံမှာ COVID ပိုးတွေ့ရှိခဲ့ပါတယ်ဦးအောင်တန်းဟာမင်းတက်ဆေးရုံမှာ quarantine ဝင်နေပြီးကျန်းမာရေးကောင်းမွန်လက်ရှိကြောင်းနဲ့နိုဝင်ဘာလ16ရက်နေ့နောက်ပိုင်းသူနဲ့အနီးကထိတွေ့သူတွေကိုလည်း quarantine ဝင်ပေးကြဖို့သူရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာမြင့်တရက်ခံထားပါရယ်ဦးအောင်တန်းကိုဗစ်ပိုးကိုဆက်ခံရပြီးနောက်ပိုင်းတွင်ဘီနေလွတ်တော်စီဝေးကိုအလိုင်းကနေတရောက်နိုင်ပါရန်စီစဉ်ထားကြောင်းသိရပါရယ်ချင်းပီနေမှာနိုဝင်ဘာလ1ရက်နေ့အထိဘိုးတွေ့လူနာ122ဦးရှိပြီးကွာရန်တင်းစင်တာ29ခုမှာကွာရန်တင်းဝင်နေသူ916ဦးရှိပါရယ်တေဆုံးသူကတူရှိတယ်လို့ပြီးသူကျမ်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။ကျမကတော့ဟာခါပို့စ်တင်ဌာနမှမဘတိမန်လေးတယ်ဖြစ်ပါရဲ့ရှင်။မငယ်တော့မင်္ဂလာပါရှင်။မွန်ပြည်နယ်မှာနိုဝင်ဘာလ28ရက်နေ့ကနေဒီဇင်ဘာလ3ရက်နေ့အထိကိုဗစ်အတည်ပြုလူနာ359ဦးတွေ့ရှိခဲ့ပါတယ်။မော်ရမြမျိုးသားကျန်းမာရေးတက်ခွဲကန်စစ်ဆေးမှုကနေ68ဦးနဲ့ RDT test နဲ့စစ်ဆေးမှုကနေ259ဦးရောဂါပိုးတွေ့ရှိခဲ့တာပါ။တရက်အတွင်း143ဦးအထိစံချိန်တင်တွေ့ရှိမှုလည်းဖြစ်ပေါ်ခဲ့ပါဗါ။တထောင်မြို့နယ်တစ်ခုထဲမှာဒီအဘက်ကိုဗစ်အသေးပြုလူနာ63ဦးအထိပိုးတွေ့ခဲ့ပြီးမြို့နယ်အလိုက်အများဆုံးဖြစ်ခဲ့တာပါ။ဒီတစ်ပတ်ထက်ကိုဗစ်ရောဂါအသေးပြုလူနာ2ဦးထပ်မံသေဆုံးသွားပြီးစုစုပေါင်းသေဆုံးသူ12ဦးရှိသွားပါဗါ။တပံမွန်ပြည်နယ်အစိုးရအနေနဲ့လူစုလူဝေးမပြုလုပ်ဖို့အတွက်ပွဲလန်းတပင်တွေကို
ပိုက်ပင်သားမြစ်ဆောင်ထောက်ပြန်ခဲ့ပါတယ်။ဒါပေမဲ့တဆောင်မုံလာပြီးမုတော်မျိုးတဆောင်တိုင်းပွဲတော်ရက်မှာကြိုက်ကမော်လေးတောင်ပေါ်ပြပွဲမှာလူပေါင်းထောင်ချီသွားရောက်ခဲ့တယ်လို့သိရပါတယ်။ဒါအပြင်တံပြူစရက်မျိုးနယ်ကကြိုက်နယ်ရေလည်းပြပွဲဖြစ်တဲ့တဆောင်မုံလာဆောက်၃ရက်နေမှာလည်းလူပေါင်းထောင်ချီသွားရောက်ပြီးဖျားပူးခဲ့ကြတယ်လို့သိရပါတယ်။ကျမကတော့မွန်တရဲအေဂျင်စီကမိအိုင်ဘလော့ဖြစ်ပါတယ်ရှင်။ခုတင်ဆက်ပေးခဲ့တဲ့ COVID-19 နဲ့ပတ်သက်တဲ့သတင်းတွေကိုနားဆင်ကြရလို့ကျေနပ်မယ်လို့မျှော်လင့်မိပါတယ်။ဒီစီစဉ်ကိုတင်ဆက်ပေးခဲ့တာကတော့မိတ်ဖက်မီဒီယာကသတင်းထောက်များ Sam, Aon, Zani နဲ့ Diane James တို့ဖြစ်ပါတယ်။အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒို့အတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube အင်ဂျွန်တွေမှာလည်းတင်ဆက်ပေးသွားမှာပါဒီစီဇန်ကိုဆွစ်ဇာလန်ဖွံ့ဖြိုးရေးနဲ့ပူးပေါင်းဆောင်ရွက်ရေးအေဂျင်စီ SDC ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒီစီဇန်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်